ကျွန်တော်စာအုပ်လေးတစ်ချက်လောက်ပြပါလား။ဟိုက chapter 9ဖြစ်သွားပြီတဲ့နော်။ဟုတ်တယ်။ chapter 9 ဒီက screen share လုပ်ရလား။ဆရာဒါစာအုပ်ကဖုန်းနံပါတ်ပဲရှိရဆရာ။ကိုကွန်ပျူတာလောက်ထားဆိုတော့ share လုပ်မရဘူး။ဟုတ်လား။သူရပြော။အဲ့ဒါတော့တော့မထားဘူး။ဆော်လင်းတော့ဆော်လင်းတော့ဒီဟာဟော Information and Communication Technology
data လေးတော့ဟို share တော့ share လုပ်လိမ့်မယ်ဒါပေမဲ့ programming အတွက်ကိုဟိုအဓိကတော့ကျွန်တော်ကိုယ်တိုင်လည်း programming မရဘူး programming မရဘူးဆိုပေမဲ့အာဒီ basic concept လေးရမယ်ပြီးလို့ရှိလို့ရှိရင် python ကိုဆက်ပြီးတော့လေ့လာလို့ရှားလောက်တဲ့ concept ရောက်သွားမယ်ဆိုလို့ရှိရင်တော့အဆင်ပြေနိုင်လောက်ပြီဖြစ်နေဒီအခုလက်ရှိအာကျွန်တော်လောလောဆယ်အတန်းလက်ရှိနေတော့သူတို့ကပြောတခါလဲပြောလိုက်မယ် method ဆို method တွေတော့ကြားလာမှဖြစ်ပြဆိုလဲတော့ကြားရအောင်အာ programming ကကြတော့ဒီဟိုတကယ်စိတ်ဝင်တာသူရာဖြိုးလို့ကြတော့သူရာဖြိုးကကြတော့တကယ် programming ဘက်ကိုသွားမှအဆင်ပြေမှာပေါ့နော်အာဒါမှ channel တူတွေကတကယ်လို့ network ကို network ကိုပဲလှုပ်ချင်တယ်ဆိုတဲ့လူတွေအတွက်ကြတော့ဒီ programming ကိုကြတော့ဟိုလောက်တော့ရမှာအဆင်ပြေမယ်ဒီ python ကိုလေ့လာဖို့ဒီအခြေခံ concept လောက်ဒီကိုရမှာအဆင်ပြေမယ်မဟုတ်ဘူးလို့ရှင်းလို့ရှင်းတော့အဆင်မပြေဘူးအဲ့ python ကလည်းအရင်မထွက်ဘူးကြဟို python ဟုတ်ဟိုတော့အဲ့ level 3တက်နေတဲ့အချိန်တွေမှာဘယ်လိုကုန်လဲဟိုတောင်းလေးစက်မတက်ပြည်နေဟိုရောင်ဒီရောင်လောက်ပြီးတော့အဲ့လိုရှောက်ပြီးတော့အကုန်ဒီ ni ni ဟိုပါဆက်အခုတော့ဟိုပေါ့ python ဆိုလဲကျွန်တော်ဒီ machine learning နဲ့ပတ်သက်တဲ့ဟာအဲ့လိုအနေနဲ့ကိုစိတ်ဝင်စားတဲ့အပိုင်းလေးရွေးရွေးပြီးတော့ဖတ်ကြည့်ကြရစီအအအဆိုလို့ရှိလို့ရှင်တော့အဆင်ပြေမှာပါဟို network ဆိုလို့ရှိလို့ programming ကလည်းအခုဒီအခုအကိုတို့ကိုစပြီးတော့သင်မဲ့ programming ဆရာကလည်းဟိုသူကဒီ UCS ဆိုင်ကအရင်တော့ UCS ဆိုင်ပေါ့နော်အခုတော့ UI ဒီမှာသူကဟို professor ဆိုတော့အဲသူကဒီ java နဲ့ပတ်သက်ပြီးတော့ပညာဒါနတွေနဲ့သူအများကြီးလုပ်ကြည့်တယ်သူက java ကိုသူကတော်ကျွမ်းတယ် java specialist အာဆိုလို့ရှိရင်ဟိုတကယ်စိတ်ဝင်တကယ်တော့မဟုတ်ဘူးကျွန်တော်တို့ကတော့โปรแกรมมิ่งရအောင်လုပ်မယ်ဆိုလို့ရှိလို့ရှိရင်လည်းသူနဲ့အတူဟိုတော်တော်များများ live လုပ်လို့အဆင်ပြေတယ် professional level ထိရောက်သွားအောင်ဒီသူကတင်ချာလေးတော့တန်းအောင်ပေးလိမ့်မယ်ဒါ program ပေါ့နော်နောက် multimedia နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ first year မှာကကျွန်တော်သုံးပါသားစတင်ရမှာကွန်ပျူတာ network fundamental network fundamental ကြောင့်ကျွန်တော်ကိုယ်တိုင်ပေးမှာပေါ့နော်အဲဒီလို့ရှိရင်အဲဒီမှာကျွန်တော်တစ်ခါလေးကျွန်တော်ပြလိုက်ပါခုနတော့ကျွန်တော်ဟုတ်ကဲ့ကျွန်တော်ဟိုနောက်မှာသွားပဲနဲ့ကျွန်တော်ဟိုဒီရပိုင်းစဉ်းစားမိရဒီဟို programming ဘက်ကိုကျွန်တော်တောင်းကြည့်မလားဆိုတော့စဉ်းစားကြည့်မိလို့ဆရာအဲကြရတယ် programming fundamental foundation ဆိုလို့ရှိလို့ရှင်ဒီမှာကျွန်တော်တခါလေးပြလိုက်အာဒီမှာဆိုရင် C++ basic စတင်ရမှာနော်အဲပြီးလို့ရှိလို့ရှင် introduction to C++ and programming တင်ရမယ်ပြီးလို့ရှိလို့ရှင်အဲ partial foundation of programming language အဲ့ဒါတင်ရမယ်ပြီး python နှစ်ခုပြ python practical နဲ့ python programming ရနောက်တစ်ခုကကျတော့ software development and design code အဲပြီးလို့ရှိရင် pattern တို့ debugging တို့ဒါ programming ဒါ 4.3 ဘာသာရပေါ့နော်နောက်တစ်ခုက 4.6 ကကျတော့ multimedia web နဲ့ multimedia application အဲ့ကောင်ကျ adobe photoshop cc အဲ့ကောင်တင်ရမယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ web design html5 ဒါမှမဟုတ် css3 အဲ့ကောင်ပါမယ်ပြီးလို့ရှိလို့ရှင် html ကျွန်တော်တို့ css အဲ့ဒါတွေပါမယ်ဟုတ်ကဲ့အဲ့ဒါတွေလေးလာအဲ့ကျွန်တော်အဲ့ကိုဒီကျွန်တော်မဆုံးဖြတ်ရပြီတော့ဒီ foundation ကိုကျွန်တော် like ကြည့်ပြီးတော့ဟောပေါ့ကျွန်တော်ခုကအမားကလည်း programming ဘက်ကိုไอ้ไลเดอร์โจงเลยไม่ปีได้รู้สึกบ่เนาะอืมกูตู้ชิมาโลตะแกรงจ้าတော့လေကျွန်တော်ကတော့ကျွန်တော်ကတော့တကယ်တမ်းကျတော့အမှန်တိုင်းပြတယ်ကျွန်တော်ကတော့တကယ်တမ်းကျတော့အမှန်တိုင်းပြတော့ကျွန်တော်ကသက်စာပါဝဲပြဘာဖြစ်လို့လဲဆိုတော့ဟိုဟာ program network key ထပ်စာလို့ရှိလို့ရှိရဲ့ကျွန်တော် program ကိုပို့ပြီးတော့လုပ်စီခြင်းတယ်ဒါကျွန်တော်ရဲ့ suggestion ပေါ့เนาะကျွန်တော်ကိုယ်တိုင်က network engineer ဖြစ်နေပြီမဲ့အဲ programming ဘက်ကိုပို့ပြီးတော့သွားကြည့်ကြပါဘူးလို့ဆိုတာနောက်ပိုင်းမှာကျွန်တော်တို့ဆိုအခုကဟိုအမှန်တမ်းတော့အရန်ရက်ဟိုဘလို့ဒါကအခုဒါចောင်းဆရာပေါ့နော်ចောင်းဆရာမို့လို့ဒါရက်တီရာနည်းနည်းလေးအဆင်ပြေတာတကယ်ဒီအပြင်ကိုကျွန်တော်တို့ဒီသွားမယ်ပုံမှန်တော့ကျွန်တော်အလုပ်လို့ရပါတယ် network engineer တယောက်အနေနဲ့အပြင်မှာလုပ်သွားလို့ရပြီမဲ့ဘလို့မျိုးနေရာမျိုးတွေမှာပြဿနာသွားတက်လဲဆိုလို့ရှိရင်ဒီ network ကြီးတစ်ခုလုံးကို control လုပ်မယ် management လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာမှမရှိဘူးလေဆိုတော့အဲ programming concept တွေကျွန်တော်တို့ကမရှိဘူးမရှိတဲ့အခါကျတော့ဒီ business နဲ့တွဲပြီးတော့အလုပ်လုပ်တာလေလို့ရှိလို့ရှိရင်နောက်ပိုင်းကအကုန်လုံးကကျွန်တော်တို့က programming ဘက်ကိုပဲသွားကြတာများတယ်လေ
programming back over to Aja Ramia Kaja, I think I know to get time alone in Nari. Pete Tamet, Chanoga, to Pupe and Gauna, from Ladegaduani, Johnson, Laro, Chikandi, and Papa, and the one no engineer only solution. I only would lead up who are to talk to you, okay, in it. So Tilo Fancy, I say, again, I live in my program, you go on, you know, I'm an enjoy. A go longer the ID, the diploma ID, the program, and no one and no one and no cool. A go long program, you go to I know much no book with the Ramas of Ojabi. Those is in our Navaga, Chinorua, the Canary accounts in the Udore, Petalaya accounts in my Navasudama Pavima, Chino Nakway, and you know, Nyai didn't be nine, but you know, my profession at Danny and Yashi. Navago, you know, fully subbook be nine. Program me, Jalo. Dikala lima bekenaru di sia sama ini tu ya mah. Dika di ini nene dikala bivai solusian di sia sama ini tapi ya tu ya terus jadi nyari nyari kaya buah meluero. So di cengkala lima di program ni lo dah solusian bukan nak mana. Biro tenai sia makaca di solu ICDI mo ICDI tu ada kemabih ne India ne kubang mula diploma itu bini ne jauh di asua jauh. ICDI ya, kau deh. ICDI ya siapa tenai ne jauh di CD HTML CS5 CSS buat tu deh ni mah. Oh, okay, ก็เอาเลยเนาะว่าอีจองเนี่ยก็แล้วแต่มาว่าชุดนี้ก็ก็คือว่าสิมาบ่อยู่ก็บ่ตะโลบิ้งน่ะปะทะอยู่แล้วเนี่ยชาวเนี่ยก็เลยอ่ะอืมก็ไอ้ว่าเราซื้อมาป้องให้อยู่จนเราว่าเรียนนี่ติดที่ค้านได้จ้ะอืมอีกชื่อด้วยแต่มาจนเราเนี่ยนั้นๆโหอาชีพอ่ะโหยาเราไปจี้ปิ๊อมาเรียนนี่ติดกูวินลงได้ตัวจ้ะดูว่าเลยถั่วเนี่ยนะว่าโหจะเอาอะไรเปลี่ยนจี้อ่ะเนี่ยมาตั้วติดตัวอืมโอเคๆเอาเนี่ยก็เนี่ยเมงกูร
Engineer, no engineer, I don't know. Never program my loan.
ဟုတ်တယ်အဲ့ဒါလေးအဲ့ဒါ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 အဲ့
ဒီထဲမှာကြတော့နည်းနည်းလေးကြက်တယ်ဗျနည်းနည်းလေးကြက်တယ်တက်တဲ့ခါကျတော့နောက်ဆုံးသူခုဒါဗာပြဿနာတက်တယ်ဆိုလို့ရှိရင်သူတော်တော်များများကျွမ်းကျင်နေပြီဗျဟိုဒီကွန်ပျူတာဒီ network နဲ့ပတ်သက်ပြီးဆိုလို့ရှိရင်သူနည်းနည်းကြူကြတယ်ဟို linux နဲ့ပတ်သက်ပြီးဆိုလို့ရှိလို့ရှိရင်သူနည်းနည်းပါရတယ် programming နဲ့ပတ်သက်ပြီးဆိုလို့ရှိရင်လည်းသူတီးနီးခေါင်းမရှိဒါပေမဲ့လုပ်ငန်းခွင်မှာယာတူးမတိုးတာတော့လစာမတိုးတာတော့ဘာဖြစ်လို့အဲ့လိုဖြစ်မျိုးဖြစ်နေလဲဆိုလို့ရှိလို့ရှင် ID နဲ့ပတ်သက်ပြီးတော့သူမှ diploma မရှိဘူး ID နဲ့ပတ်သက်ပြီးတော့သူမှ bachelor မရှိတော့ကင်မရာပါတာကင်မရာဘလောက်ပဲကျွမ်းကျွမ်းအဓိကဒါ ID နဲ့ပတ်သက်ပြီးတော့ bachelor ရှိခြင်းမရှိခြင်းထက်တောင်မှဘယ်ဟာအရေးကြီးလဲဆိုလို့ရှင် any graduate ပေါ့နော်ဘယ် bachelor မျိုးမဆိုကျွန်တော်တို့ coding လောက်တာတိုင်းထားကျွန်မမြန်မာစာပဲဖြစ်တမိုင်းပဲဖြစ်ပထဝီပဲဖြစ်ဘွဲရဆိုတဲ့ဟာကြီးကဗမာပြည်မှာအလုပ်လုပ်မယ်ဆိုလို့ရှိရင်အဲ့ဒါလေးတခုကလိုကိုလိုတယ်ဗျ။သူ့မှာအဲ့ဒါလည်းမရှိဘူးမရှိဘာဖြစ်လို့မရှိလဲဆိုလို့ရှိရင်သူကဒီဆယ်တန်းနဲ့ပဲပြီးခဲ့တယ် UK diploma ကိုတက်ရတဲ့နဲ့ဆက်ပြီးတော့မတက်ဖြစ်တဲ့ခါကျတော့အခြားတက်ကလို့လည်းသူ join လို့မရမရတဲ့ခါကျတော့သူ့ရဲ့ဒါနောက်ဆုံး last chance ပဲကျွန်တော်ဒီမှာခုတော့ဒီမှာလာပြီးတော့ join တာပေါ့နော်ဒါနောက်ဆုံးသူ့ရဲ့နောက်ဆုံးဟိုပါလေ last chance ပဲဆိုတော့အဲ့လိုမျိုးရှိတယ်အသူပြောတဲ့အတိုင်းပဲ network ဒီ computer ဆိုလို့ရှိလို့ရှင်ဒါလုပ်ငန်းဝင်ထဲမှာဒီ network engineer တွေဒီ beginner တွေပေါ့နော် professional တွေတော့မပေါ့ beginner တွေဆိုလို့ရှိလို့ရှင်ဒီလူ short တဲ့နေရာမှာပြန်ပါသွားတာတော့ဒါသူကိုယ်တိုင်ခုလက်ရှိကြုံတွေ့နေရတဲ့ကိစ္စတွေပေါ့နော်ဒါခင်ဗျားတို့လည်းဒါအတွေ့အကြုံတွေအများကြီးရလိမ့်မယ်လို့ကျွန်တော်ပြောနေတယ်အဲ့တော့ဒီအဲ့မကြခင်မှာကျွန်တော် first year စပြီးတော့တက်ရတော့ကျွန်တော်တို့ကတော့ဒီဘာသာရအကုန်လုံး overall ကျွန်တော်သင်ပေးလိုက်မယ်ဒါပေမဲ့ကိုရှင်းဆက်ရမယ်လမ်းကြောင်းကျွန်တော်ရွေးချယ်ကြည့်ပါဘာလို့က50 50ပဲဒီထဲမှာပဲနေကြမလားဒီဘောက်ပဲထွက်မလားနောက်တစ်ခါကျွန်တော်ဘာကိုထပ်ပြီးတော့ပြောချင်တယ်ဆိုလို့ရှိရင်ကိုဘာကိုဝါသနာပါလိမ့်မယ်လို့ထင်တယ်အဲ့ဒါလည်းအရေးကြီးရယ်နော်ကိုဝါသနာပါတဲ့လမ်းကြောင်းကိုကိုဝါသနာပါတဲ့လမ်းကြောင်းကိုကိုရွေးချယ်ဖို့လည်းလိုတယ်ဟုတ်ပြီနော်အဲ့တော့ဒီကိုဝါသနာပါတဲ့ဟာကိုကိုဝါသနာပါတဲ့ဟာနဲ့ဒီကျွန်တော်တို့အခုလက်ရှိသင်နေတဲ့အာကျွန်တော်တို့ကတော့အကုန်သင်ပေးလိုက်ပါပဲခုနဆိုလို့ရှိလို့ရှင်ကျွန်တော်တို့ကျွန်တော်ပြတယ်ဒီ programming ဆိုလို့ရှင်စုစုပေါင်းကျွန်တော်တို့ယူထားတဲ့ reference လောက်ဖို့ယူထားတဲ့ software ကစုစုပေါင်း6အုပ်တောင်ရှိเนาะ multimedia ဆိုလို့ရှင်ဒါသူရာဖြိုးတို့ဒီ develop လုပ်ဖက် developer ဘက်ကိုသွားမဲ့လူတွေပေါ့ HTML လို့ CSS တို့အဲ့လိုမျိုးဟာရေဆိုလို့ရှိလို့ရှင်ဒါကျွန်တော် reference လောက်မှာ3တောင်ရှိရပါတော့အဲ network key ဆိုလို့ရှိလို့ရှင်ဒါခုကျွန်တော်ဖွင့်ထားတဲ့စာအုပ်လေးပေါ့ဒီစာအုပ်လေးဆိုလို့ရှိလို့ရှင်ဒါဒီဘာသာရဆိုလို့ရှင်ကျွန်တော်ကသူ့စုပေါင်းကျွန်တော်ဒီ network key ဆိုလို့ရှင်ကျွန်တော်3ဘာသာသင်ရပါတော့နော်ဒီမှာဒီထဲမှာပါဒီစာအုပ်လေးကတော်တော်မိုက်တယ်ကကျွန်တော်တော်တော်ကြိုက်ဒီစာအုပ်လေးကဘာလို့ဒီ network ရဲ့ဒီအခြေခံcopset တွေအကုန်ပဲအထက်မှာဆိုလို့ရှိရင်သူလုပ်ထားတဲ့ဟာကဒီ computer model တွေ hardware ရဲ့ network ရဲ့ architecture တွေဆိုတော့ဒီဟာလေးလေ့လာမယ်ဒါ network ဒါဒီဘာသာရပ်ကတော့ဒါကျွန်တော်သင်ပါဘောနော်ဒီလုပ်ဖို့တဲ့ပြီးတော့ကျွန်တော်ဒီ computer fundamental digitalize ဒီကောင်ကျတော့ basics and hardware ဒါတွေပဲလည်နေမှာဒီကောင်တွေကိုတော့ကျွန်တော်ဒီစာအုပ်ထဲဒီစာအုပ်ကျွန်တော်သင်ရင်တော့ခင်ဗျားတို့ထုံးစံအတိုင်းပဲစာအုပ်ကိုဖတ်ပြစာအုပ်ကိုကြည့်ပြီးတော့ကျွန်တော်သင်နေမှာမဟုတ်ဘူးဒီထက်ကခေါင်းစဉ်နဲ့ကျွန်တော်တို့တည်တည်တိထိုက်တဲ့ concept လေးကိုကျွန်တော်ယူသွားပြီးတော့ကျွန်တော်သင်သွားမှာပေါ့နော်အဲ့ဒါတခုတော့ရှိတယ်ဆိုတော့ဒါခုနကတော့ဆိုလို့ရှိလို့ရှင်ဒီ limit ခန့်နဲ့စကားပြောတဲ့အချိန်မှာဟိုဘယ်လိုပြောရမလဲအပြင်လောကမှာဘာတွေဖြစ်နေလဲဘယ်လိုပုံစံမျိုးလဲဆိုတာနည်းနည်းပါးပါတော့ဟိုတီးမီခေါင်းမီသွားလိမ့်မယ်ပေါ့နော်ဒါကျွန်တော်ကိုယ်တိုင်လည်းဟိုတချို့ကိစ္စတချို့အကြောင်းအရာတွေကြတော့ဟိုတိတ်ပြီးတော့ဟိုမပြောချင်ဘူးဘာဖြစ်လို့လဲဆိုတော့ဒီကာလာကြီးကအရင်ခက်ခဲနေကာလာကြီးအရင်ခက်ခဲတဲ့ကာလာကြီးမှာတော့မှဒီဘသူတွေပဲအသက်ရှင်ကြရင်လဲဆိုလို့ရှိရင် professional level ဒီပဲဒါကျွန်တော်ဟိုသူကြံရစ်တာပေါ့နော်ဥမာကျွန်တော်ဆိုလို့ရှိလို့ရှိရင်ဒါဒီနှစ်လပိုင်းတော့မဟုတ်ဘူးဗျအဲ့အရှိအစောပိုင်းကာလာလာကိုရကိုဗစ် second wave လောက်ကတည်းကနေပြီးတော့ဒါအလုပ်အကင်ခွင်လန်းနေတာတော်တော်ကြီးကိုရှားသွားတယ်အလုပ်မရှိတော့ဗျကျွန်တော်ကိုယ်တိုင်မှအလုပ်မရှိတော့ဘာဖြစ်လို့အလုပ်မရှိတော့လဲဆိုလို့ရှိရင်ဒါကျွန်တော်ရဲ့ဒီ main career ကကျွန်တော်စာသင်တာဆိုတော့စာသင်နေဆိုတာကအကြောင်းသားရှိမှကျွန်တော်ကစာသင်လို့ကြအကြောင်းသားမရှိရင်စတင်လို့မရအောင်အကြောင်းသားကဘယ်လိုမျိုးပုံစံမျိုးမှရှိမလဲဆိုလို့ရှင်ဒီကာလာကြီးမှာမိ
Midazu de Bibadi ga Siwai Asimapiu solution. Through it a Siwai Asimapi Jao. Siwai Asimapi Jao solution. Through it that the people so Jambalu Tamle, Tata Chip. You know, Jorazi Maga, Dilumu Lunore, Kogurai, a load, Kogurai, a low low bido, Pasan Share, Yare, Pasan, Joro Tenani Tete, Jorazi Matenai Latte, Pisarke is an interior. Through it. Education or the TV name, Company Logan Lode, Razamina Putan, Alumopos and Tuani. So, Company Diagama, Lazama, Piro, Bausuma, Jonas Matina, Latapua, Bloma Machina. Jonas Matina, Lamate, Tobu, Lamate, Lamate, Jamar, Jonah, Lomchi, only. Da, you should leave it. A blue yet yale solution. Jota Harajinana, Jimatro project is Lilovari, and Noah engineer, that look at Lilovari. No, I don't know. Point is not so much. ဟုတ်ပြီနော်အဲ့လိုမျိုးတွေဖြစ်တဲ့အပြင်မှာကျွန်တော်အလုပ်တွေထွက်လုပ်ရတယ်ဒီလိုမျိုးပုံစံမျိုးနဲ့ဒီကရီယာကိုကျွန်တော်ဆက်ပြီးတော့ဟိုဟာရွေးချယ်လာတော့အဲ့တော့ဒီမှာတော့နှောင်းမှာကျွန်တော်တို့ကရွေးချယ်ကြတာကဒီမှာဟိုပရိုဂရမ်မင်းရှိမယ်ဘီလိုရှိလို့ရှင် ID ရှိချက်လို့ကြတယ်အာနဝဆိုလို့ရှင်တော့ကျွန်တော်အာမခံပြီးနိုင်တာတစ်ခုရှိတယ်ဒီခုဘာလို့လာနေဆဲဒီအကယ်ဒမစ်ကအကယ်ဒမစ်တက်တာပေါ့နော်ဒါခင်ဗျားတို့ဒါစာသင်သားကြောင့်ကျွန်တော်တို့က လုံအောင်ကနေမှာနှစ်ခုတည်းတူတည်းဝင်ပြီးတော့လုပ်ဖို့နဝနဲ့ပတ်သက်ပြီးတော့ဒါကျွန်တော်ဘက်ကနေပြောရမယ်ဒီပေးနိုင်တာခင်ဗျားတို့ကျွန်တော်ကလောက်ကိုကျွန်တော်တေချာလေးအခုဒီပမာဒီမှာအရန်ကိုဖောက်ဖြစ်နေတဲ့ကလောက်အင်ဂျင်နီယာအဲ့ဒီဖြစ်အောင်ကျွန်တော် ဟုတ်ဒီဟာတွေကျွန်တော်ထပ်ပြီးတော့ အချိန်လဲအားတယ်ကျွန်တော်ရဲ့ဒီကျွန်တော်ဒါအခုကိုရိုမာကိုရိုနဲ့ကျွန်တော်နဲ့တွေ့တာတဲ့ဟင်းတိုင်းအင်စတီကျူမှာတွေ့တာကျွန်တော်ရဲ့ကိုပိုင်ကျောင်းကကြတော့ဒီနီကိုရဲ့နဲ့အကယ်ဒမီအခုနကျွန်တော်ပြောနေတဲ့အတန်းတွေကျွန်တော်ဒီနီကိုရဲ့နဲ့အကယ်ဒမီကလာတဲ့အတန်းတွေဆိုတော့ကိုလက်ရှိစာစာမားတွေကိုနီကိုရဲ့နဲ့အကယ်ဒမီမှာတင်ပေးနိုင်မလားအဲသူတင်ပေးနိုင်တယ်တင်ပေးနိုင်ခဲ
ချင်းမျိုးရှိတယ်ဆိုပေမဲ့လည်းပြောချင်တာဘာဝါဒနာပါတယ်။ဟာကိုနဲ့ကိုကဘယ်ဟာကိုစိတ်နစ်ပြီးတော့လေ့လာပို့ပြီးတော့ဟိုရှေ့ဆက်လို့ရနိုင်မယ်လို့ထင်လဲဆိုတဲ့ဟာကိုဒီကာလဒီမှာစဉ်းစားပါ။ဘာဖြစ်လို့တော့ပထမနှစ်မှာတော့အကောင်လုံးဟိုဘောကအကောင်ဒီဘာသာရိုက်တဲ့အကောင်လုံးသင်ရမှာ။ final year ရောက်တော့မှသာခင်ဗျားတို့ဒီ special လက်ဟိုကိုရဲ့ major အဓိက major ကိုရွေးချယ်ရမှာပေါ့နော်။တော့အဲ့ချိန်ကြာလို့ရှင်ရွေးချယ်လို့ရလာလို့ဆိုလို့ရှင်ကျွန်တော်တို့အဆင်ပြေတယ်ဟုတ်ပြီနော်အဆင်ပြေလားမသိဘူးကြာကျွန်တော်ပြောရင်ပြောရင်ဒီစာသင်တဲ့ဘက်ကိုရောက်တော့ဟယ်လိုဟုတ်ပြီနော်โอเคအော်
ဒီလိုချင်ကအတမ်းမရှိဘူးထင်တာလားတော့မဟုတ်အဲ့ဒါမလို့လားဘယ်လိုလဲမသိဘူး Fiber Mat Chip ခေါ်ကြည့်အတမ်းမရှိဘူးထင်ကြတယ်ဖားလိုက်တော့ရတယ်တော့ဒီတစ်ပတ်လည်းနှစ်ချိန်တင်ပြီးသွားပြီဘရော့ဟွာဒီနေ့ဒီလောက်ပဲနားလိုက်တော့မယ်နောက်တစ်ပတ်ကိုလည်းကြုံမိပြီတနင်္လာနေ့မဝင်ဖြစ်ဘူးဆိုတော့ပြန်ပြောပြန်ပြောပါမယ်ကျွန်တော်တောက်ကြနေဒီလိုချင်းကျွန်တော်ပြန်ပြီးတော့ဝင်ပြီးမယ်ဟုတ်ပြီနော်ဟုတ်ဟုတ်အဆိုလို့ရှင်တော့ဒီမှာပဲနားလိုက်ရအောင်နော်